ခင်တွေဆုံးအသက်တစ်ချောင်းတွေယနေ့တိုင်းယုံကလှုပ်ရှားတယ်ကြော်လွန်ခဲ့တဲ့နောင်ရဲ့ကလေးတွေအိမ်မက်ပမာအရာမချင်းခဲ့တစ်ချိန်ချိန်မှာအမျက်နှိုးဆုံးအသက်စီမီစာကုန်သွားရင်ကြမ်းမလုံးမမဲလိုဘဝမျိုးရောက်မှလေတကယ်တော့လူလောကရဲ့တမ်းမဲစရာဖြစ်စီတွေအနမ်းချဲစံနိုင်မှုဟာလူအသက်ကိုမကယ်နိုင်မှုတဲ့သူဖို့လိုက်ရှာတဲ့နဲ့အသက်လမ်းသာရှာခဲ့တော့ခရစ်တော်တဖန်မကြရောက်သေးကမှာယုံသူဖို့တကားဖွင့်စေကျုံဝင်ခွင့်တွေရှိသေးတယ်ကိုတော်ဖျားရောက်လာခဲ့အခွင့်ရရမလွယ်တော့ဘူးမရရတဲ့လူဘဝရဲ့အစီအတိုင်းသာဆက်မျောရင်မဆန်နိုင်ဆုံးဘယ်လိုဘဝမျိုးရောက်မှလဲတကယ်လူလောကရဲ့တမ်းမဲစရာပစ္စည်းတွေနန်းတဲ့စံနိုင်မှုဟာလူအသက်ကိုမကယ်နိုင်မှုဘယ်သူဖို့လိုက်လျှောက်တဲ့နဲ့အသက်လမ်းသာရှာခဲ့တော့ခရစ်တော်တဖန်မကြရောက်သေးကမှာတကယ်တော့လူလောကရဲ့တမ်းမဲစရာပစ္စည်းတွေနန်းတဲ့စံနိုင်မှုဟာလူအသက်ကိုမကယ်နိုင်မှုတဲ့သူဖို့လိုက်လျှောက်တဲ့နဲ့အသက်လမ်းသာရှာခဲ့တော့ခရစ်တော်တဖန်မကြရောက်သေးကမှာတကယ်လူလောကရဲ့တမ်းမဲစရာပစ္စည်းတွေနန်းတဲ့စံနိုင်မှုဟာလူအသက်ကိုမကယ်နိုင်မှုတဲ့သူဖို့လိုက်လျှောက်တဲ့နဲ့အသက်လမ်းသာရှာခဲ့တော့ခရစ်တော်တဖန်မကြရောက်သေးကမှာခရစ်တော်တဖန်မကြရောက်သေးကမှာစမနာပွဲပန်းကြောင့်ทำเสร็จ